နိုင်ငံတော်ဝန်ရည်ပြီးတန်ခန်းစားနေရတဲ့အခြေအနေနိုဝင်ဘာလကျင်းပမယ့်ရွေးကောက်ပွဲအတွက်ပြင်ဆင်ချိန်နီးကပ်နေတဲ့အခြေအနေတွေကြောင့်ဒီကနေ့မှစပြီးပြန်ကျင်းပတဲ့လွှတ်တော်အစည်းအဝေးတွေကိုရပ်ဆိုင်းပေးဖို့ပြည်ခိုင်ပြိုလွှတ်တော်ကိုယ်စားလှယ်တဦးကတင်သွင်းတဲ့ရည်ကြီးအဆိုကိုပြည်သူလွှတ်တော်ဥက္ကဋ္ဌသူတော်ဦးရှိမန်းကပယ်ချလိုက်ပါတယ်။အမိမိတို့လွှတ်တော်ကိုယ်စားလှယ်များဒီနေ့အရေးကြီးဆောင်ရွက်မယ့်ကိစ္စများဘာတွေရှိတယ်ဆိုတော့လေတူတင်ပြဆထားပေး။ဒါကြောင့်လွှတ်တော်ဥက္ကဋ္ဌတစ်ချိန်တည်းမှာပဲအချိန်ကာလအပိုင်းခြားအဖြစ်တွတ်တော်နိုင်ကတဲ့အောင်ဒီနဲ့ဥပရေတဲ့အညီဆောင်ရွက်မယ်တောင်းတဲ့လူပိုင်ဝင်အတွင်းကစင်ကြီးမျိုးမြင့်မြတ်သုံးတက်ပြီးတော့တွတ်တော်လုပ်ငန်းများအမြန်ဆုံးပြီးမြောက်အောင်ဆောင်သားမှာဖြစ်တယ်။ပြီးခဲ့တဲ့တရင်ဘက်ကပြည်ခိုင်ပြိုးပါတီဥက္ကဋ္ဌအဖြစ်ကနေဖယ်ရှားခံရပြီးတဲ့နောက်ပထမဆုံးပြန်ကျင်းပတဲ့လွှတ်တော်အစည်းအဝေးပထမနေ့မှာပဲဒီကံမြို့တော်ကိုယ်စားလှယ်ဦးတမောင်ဝင်းကလွှတ်တော်အစည်းအဝေးရပ်ဆိုင်ဖို့အရေးကြီးအဆိုတင်သွင်းတာပါဒီအဆိုကိုတင်လိုက်လို့လွှတ်တော်ဥက္ကဋ္ဌကဒီလွှတ်တော်ကြီးကိုရနာပေးတာမဟုတ်ဘူးဆိုတာလဲနားလည်ဖို့လိုတယ်လို့သူတော်ဦးရှိမန်းကဆက်ပြောပါတယ်လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့သက်ဆိုင်ရာဒေသမှာရေးပေးကာကွယ်ရေးပြန်လည်ထူထောင်ရေးလုပ်ဖို့လိုအပ်တယ်လို့ယူဆရဲဆိုရင်ခွင့်ယူသွားလို့ရတယ်လို့လည်းလွှတ်တော်ဥက္ကဋ္ဌကပြောပါတယ်အလားတူပဲရွေးကောက်ပွဲအတွက်သက်ဆိုင်ရာမဲဆန္ဒနယ်မြေကိုကိုယ်စားလှယ်လောင်းအဖြစ်တွားရောက်ဖို့လိုတယ်ဆိုရင်လည်းခွင့်ယူသွားလို့ရတယ်လို့သူတော်ဦးရှိမန်းကပြောပါတယ်ပြည်သူ့လွှတ်တော်အတွင်ပြည်ခိုင်ပြိုးပါတီကလွှတ်တော်ကိုယ်စားလှယ်အများစုကသူတော်ဦးရှိမန်းကိုထောက်ခံသွားမယ်ဆိုပြီးပြည်ခိုင်ပြိုးလွှတ်တော်ကိုယ်စားလှယ်တူဦးဖြစ်သူဦးအောင်လင်းလှိုင်ကပြောတဲ့အကြောင်းရိုက်တာသတင်းတပုတ်မှာတိုက်ရိုက်ကိုးကားဖော်ပြထားပါတယ်။ပြည်တော်စုချန်းခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီအတွင်ခေါင်းဆောင်အပြောင်းလဲဟာပါတီတွင်းကိစ္စဖြစ်ပေမဲ့လွှတ်တော်တွေရောက်လာရင်တော့အားလုံးနဲ့ဆိုင်လိမ့်မယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကပြောလိုက်ပါတယ်။ဒါတော့သူတို့ပါတီတွင်းကိစ္စရောပါတီတွင်းကိစ္စပဲဒါပေမဲ့သူတို့နဲ့ပတ်သက်လာတဲ့ကိစ္စရောကျမတို့အားလုံးနဲ့ဆိုင်တာနိုင်ငံရေးဆိုတဲ့အချိန်လုံးမပြောင်းနိုင်နေတာပဲဖန်ဆန်တဲ့ဘက်ကိုပြောင်းနေလို့ဒါရေးချင်တာဒီနေ့နေပြည်တော်မှာပြန်ကျင်းပတဲ့လွတ်တော်အစည်းအဝေးတွေမတိုင်ခင်သတင်းတော့တွေကမိတာကိုဒေါက်ဆန်းစုကြည်ကတုံ့ပြန်ဖြေဆိုသွားတာပါဒီကံပြိုးပါတီဥက္ကဋ္ဌလက်ရှိပြည်တော်စုလွတ်တော်နာရကသူတော်ဦးရှိမန်းကိုပါတီဥက္ကဋ္ဌအဖြစ်ကနေဖယ်ရှားလိုက်တာမှာဒေါက်ဆန်းစုကြည်နဲ့နီးကပ်လို့ဆိုတာကလည်းအကြောင်းပြချက်တစ်ခုဖြစ်နိုင်တယ်လို့သုံးသပ်တာတွေရှိပါတယ်အခုလိုပြည်ခံပြိုးပါတီတွင်အပြောင်းအလဲခြေနေတွေကြောင့်လိုမာလာရှိရနေ့မှာကျင်းပမယ့်လွှတ်တော်ရွေးကောက်ပွဲတွေမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွက်မဲပူရလာနိုင်တယ်ဆိုပြီးဒေါက်ဆန်းစုကြည်ကပြောတယ်လို့လည်းသတင်းတွေမှာဖော်ပြပါရယ်နိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုမှာအရေးပါတဲ့အဆင့်တစ်ခုဖြစ်မြင်ကြတဲ့လိုမာလာရွေးကောက်ပွဲတွေမှာလွှတ်တော်နေရာအများစုကိုအနိုင်ရဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကမျှော်လင့်ထားပါရယ်